ဆိုတော့ကိုလူကသာဆောင်းမိတ်ဖုန်းတစ်လုံးနဲ့ကိုအဓိကကင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ဖို့လိုအပ်သွားပြီပေါ့နော်။အဲ့ကျွန်တော်ညီမနိုင်ငံမှာရှိတဲ့ Xiaomi phone user အများစုကဒီ Xiaomi phone တွေကိုဝယ်တဲ့အခါမှာဆိုလို့ရှိရင်ပထမဦးစားပေးက game software ကိုဦးစားပေးကြတာများတယ်ပေါ့နော်။အဲ့တော့ဒီ Xiaomi phone လေးတွေကကျွန်တော်ဒီ game software အပြင်ကိုမှကျွန်တော်နေ့စဉ်ဘဝတွေဆိုလို့ရှိရင်ဘာတွေကိုလွယ်ကူစေလဲဆိုတော့ကျွန်တော်ကဒီဗီဒီယိုမှာ tip and trick လေးပြပြပေးသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ကြာကြာလေးပြင်ဆက်ရအောင်။ Hey vision we run on that ကဘာတိတန်ဂျမွေးရနေတယ်ထွေးနဲ့သို့ထွက်ခြင်းမှာသုံးစားပုံမူကာဝေးပြီးလို့ယုံကြည်မှုအပြည့်ပဲပေါ့အဲ့စစ်ရင်မွေးရောအစ်ကဘာတိတန်ဂျမွေးရနေတယ်အကောင်းဆုံးကာဝေးနိုင်မှုအဲ့ဒီ Xiaomi phone ကြီးအပေါ်ပေါင်းမှာပါတဲ့ဒီအမဲဆက်လေးကိုကိုလူတို့စိတ်ဝင်စားကောင်းစိတ်ဝင်စားခဲ့ပူးနေတယ်ပေါ့နော်အဲ့တော့မသိတဲ့သူတွေပြောရမှာဆိုရှင်တော့ဒီကောင်လေးက Air Blaster လို့ခေါ်တယ်ဗျာအဲ့ကျွန်တော်အရင်တုန်းကဗျာ TV တို့ air con လို့ remote တွေမှာပါတဲ့အဲ့ဒီ LED နေရာလေးကိုအခုလိုမျိုးဒီဇိုင်းလေးပြောင်းပြီးတော့မှထည့်ဖေးထားလိုက်လို့ပဲလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဒီ Air Blaster ကဘာတွေလုပ်လို့ရလဲဆိုတာကိုပြပြပေးမယ်။အဲ့တော့ဒီကောင်လေးကိုသုံးဖို့တက်လို့ရှင်ကျွန်တော်အရင်ဆုံးကဖုန်းထဲမှာရှိတဲ့ဒီ Mi Remote ဆိုတာလေးကိုဝင်လိုက်။အဲဝင်ပြီးသွားရင်တော့ဒီမှာက Act Remote ဟုတ်သူက Plus Battery ပါတယ်ပေါ့နော်။ကျွန်တော်မှတော့သူက Act Remote ဆိုတာပါတော့ Act Remote လေးကိုနေလိုက်မယ်။အဲပြီးတော့သူကဒီမှာ Category အများကြီးခွဲထားပေးတယ်။ဒီမှာဆိုရှင် TV ရှိမယ်, AC ဆိုလို့ရှင်လေဒါ Air Con ပေါ့နော်။ပြီးလို့ရှင် Fan တွေရှိမယ် Smart Box တွေရှိမယ် DVD Player စသဖြင့်ကိုချိတ်မဲ့ device တွေသွားပြီးတော့မှဒါကြည့်လို့ရတယ်ပေါ့နော်အကုန်လုံးကတော့ဒါremote control လုပ်လို့ရတဲ့ device တွေပဲဖြစ်မှာပဲအဆင်ပြေလိမ့်မယ်โอเคအဲ့တော့ကျွန်တော်အနေနဲ့ကအလွယ်ဆုံးဖြတ်သွားအောင်ကျွန်တော်အခန်းထဲမှာတော့ AC ရှိတယ်ကျွန်တော်သုံးထားရဆိုတော့โอเคအဲ့တော့ AC ကိုနေလိုက်မယ်အဲ့ထဲမှာကျွန်တော်ဒီမှာဆိုလို့ရှိရင် brand ရွေးရမယ်ပေါ့နော်ကိုယ့်ရဲ့ AC ကဘာ brand လဲအဲကောင်ကကျွန်တော်ကတော့ဒီမှာက Daikin ဆိုတော့ Daikin brand လေးရှာလိုက်မယ်โอเคကျွန်တော်ဒါတွေ့ပြီဆိုလို့ရှိရင်ဒီထဲကိုဝင်လိုက်မယ်အပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါအဲကွန်ကိုဒီဖုန်းနဲ့ချိန်ထားပြီးတော့မှအဲကွန်နဲ့ဖုန်းနဲ့ connect ဖြစ်ဖြစ်ကိုဆစ်ဖို့အတွက်ကိုကျွန်တော်ဒီ power button လေးကိုတစ်ချက်နှိပ်ပြီးတော့မှဆစ်မယ်ပေါ့နော် okay okay response မဖြစ်ဘူးဆိုလို့ရှိရင် no ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ဘေးကိုပြောင်းပြောင်းပြီးတော့မှတော်လို့ရဒီမှာဆိုရှင်ကျွန်တော်52မျိုးတောင်ပြထားရပေါ့နော်အဲ့တော့ဒါလေးလို့ပြောင်းပြီးတော့မှဆန်တက်ပြီးသွားမယ် okay ဆိုတော့ဒါမှဆိုရှင် response ဖြစ်သွားပြီလို့ရှိရင်ရပြီလို့ရှိရင်ဒီမှာ yes ကိုနေလိုက်လို့ရှိရင်ဒါကကျွန်တော်တို့ဒီအဲကွန်နဲ့ကျွန်တော်ဒီဖုန်းနဲ့က connect ဖြစ်သွားပြီပေါ့နော်နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်ဒီဖုန်းကနေဆင့်မယ်ကျွန်တော်ဒီအဲကွန်ကို temperature တူရာတွေရှော့တာတွေအဖန်တူရာတွေရှော့တာတွေပေါ်အပိတ်ခွင့်တွေအကုန်လုံးကဒီဖုန်းတွေမှာတခါလေးလုံးလို့ရသွားပြီပေါ့နော်အဲ့တော့ကျွန်တော်ခုနကပြောခဲ့လို့တခြား device တွေဖြစ်တဲ့ဒီ fan တို့ projector တို့တခြား smart box တို့အကုန်လုံးနဲ့သူက connect လုပ်လို့ရတယ်။ဒါပေမဲ့တခုရှိတာကဒီ Air Blaster နဲ့သူတို့ supporting ပေးဖို့တော့လိုအပ်တာပေါ့နော်။နောက်တစ်ခုကတော့ကိုယ့်လူကလာ Xiaomi ဖုန်းကင်ထားရလို့ရှိရင်ကိုယ့်ရဲ့ content ကို sharing လုပ်တဲ့ခါမှာဆိုလို့ရှိရင်អော်ပြီးတော့မှပြောနေစရာမလိုတော့ဘူးပေါ့နော်။ QR code လေးနဲ့ smart ချက်ချတာ share လို့ရတယ်ဆိုတော့အဲ့ဒီပြောဆိုလို့ရှိရင်တော့ကိုပေးသိချင်တဲ့ information တွေတော့အရင်ဆုံးကိုကပြည့်ပြည့်စုံစုံဖြည့်ထားဖို့လိုအပ်တယ်ပေါ့နော်အဲ့လိုဖြည့်မယ်ဆိုလို့ရှိရင်လေကိုတွေကဖုန်းထဲကိုသွားလာအဲ့မှာအပေါ်မှာ content ကိုကြွေးပြီးပြီဆိုလို့ရှိရင်ကိုရဲ့ဒီ mind profile ထဲကိုတစ်ချက်ဝင်လိုက်ပေါ့နော်အဲ့ဒီမှာကိုပေးသိချင်တဲ့ information တွေ name တွေ company တွေ title တွေ phone number တွေ work တွေစသဖြင့်ပေါ့နော် email တွေအကုန်လုံးဒီမှာတစ်ခါလေးဖြည့်လို့ရတယ်အဲ့ဒီပြီးတော့ကျွန်တော်တို့ကဒီ add another fee ကိုနှိပ်ပြီးတော့မှလည်းကိုရဲ့ address တွေပြီးလို့ရှိရင် nickname တွေ birthday ပြီးလို့ရှိရင်website တွေအစားထည့်လို့ရ website တွေဆိုလို့ရှိရင်ကိုရဲ့ဒီ Facebook တွေ Instagram တို့ Twitter account တို့စသဖြင့်ပေါ့နော်အကုန်လုံးဒီမှာပြည့်ပြည့်စုံစုံဖြည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်မှာပါတဲ့ amount ချင်းလေးကိုနှိပ်လိုက် okay ဒီနေရာမှာကိုယ့်ကို content ကိုလာပြီးတော့မှတောင်းပြီဆိုလို့ရှိရင်တော့လူလေလေးပဲ micro profile လေးကိုဝင်ပြီးတော့မှအောက်မှာပါတဲ့ဒီ QR code လေးကိုတစ်ချက်ပြလိုက်ရင်ဝင်ပေါ့နော်တစ်ဖက်လူအရာကို scan ဖတ်ပြီးရတယ်ကိုခုနကဖြည့်ထားတဲ့ information အကုန်လုံးကအဲ့ဒီလူစီကိုတခါလေတန်းပြီးတော့မှရောက်သွားပြီဆိုတော့တော်တော်လေးကိုဒါကလွယ်လေးလွယ်ပို့ပြီးတော့မှလေ information တိကျမှုတွေလည်းရှိတာပေါ့နော်နောက်တစ်ခုကတော့ကိုလူရဲ့ Xiaomi phone မှာ recent တွေကိုကျွန်တော်တို့ပေါ်တဲ့ခါမှာဆိုလို့ရှိရင်အခုလိုမျိုးကြီးရှုပ်ရှက်ခန့်နေအောင်ပေါ်နေတာမျိုးကိုမကြိုက်ဘူးဖြစ်ကျွန်တော်နောက်မျိုးပြောင်းလို့ရတယ်ပေါ့နော်အဲ့ဒီတော့ဆိုလို့ရှိရင်ကျွန်တော်တို့က setting ထဲမှာရှိတဲ့ဒီ home screen ဆိုတော့တစ်ချက်ဝင်လိုက်ပေါ့နော်အဲပြီးပြီဆိုလို့ရှိရင်သူကအောက်ထဲမှာရှိတဲ့ဒီ ring identity reset ဆိုတာလေးကိုတစ်ချက်ဝင်မယ်အဲ့ဒါပြီးတော့ဘေးမှာရှိတဲ့ horizontal လေးကိုတစ်ချက်ပြောင်းလိုက်မယ်ပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ reset လေးတွေကအခုဆိုရင်ခေါ်လိုက်ပြီလို့ရှိရင်အခုလိုတစ်ခုချင်းစီအရှင်းရှင်းလင်းလင်းလေးဖြစ်သွားပြီပေါ့နော်ဒီတိုင်းလေးကကျွန်တော်ပို့ပြီးတော့မှလည်းသဘောကျတယ်လို့အခုတိုက်ကြည့်လဲဒီလို reset တွေကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်က horizontal လေးပဲသုံးလို့ရှိတယ်အခုလိုတစ်ချက်ပြောင်းသုံးကြည့်ပါပို့ပြီးတော့မှသုံးရတာကြည့်လို့လဲပို့ပြီးတော့မှကောင်းပါတယ်နောက်တစ်ခါတော့ဒီကျွန်တော် Xiaomi phone တွေမှာ recent တွေကိုကျွန်တော်အခုလိုပေါ်လိုက်တဲ့အခါမှာဆိုလို့ရှိရင်ဘေးမှာရှိတဲ့တချို့ application တွေကိုဘာလို့ကိုယ်ဘေးကလူမမြင်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်ဒီနီးလန်းလေးတုံးလို့ရတယ်ဗျ။ဆိုတော့အဲ့ဒါကတော့ဒီ setting လေးကိုတစ်ချက်သွားလိုက်။အဲပြီးပြီလို့ရှိရင်ကျွန်တော်ဒီ home screen မှာလည်းသူကနော်ပြီးလို့ရှိရင်အောက်ထက်မှာရှိတဲ့ blur app preview ဆိုတာလေးကိုတစ်ချက်ဝင်။အဲအဲ့ဒီအထဲမှာတော့ကိုကဘေးထဲမှာရှိတဲ့လူကိုအဲ့လို recent နေပြီးတော့မှမသိစေချင်တဲ့ application တွေရှိရဆိုရှင်ကိုစိတ်ကြိုက်ဒီမှာရွေးလိုက်ပေါ့နော်။ရွေးပြီးပါလို့ရှိရင်ရပြီ။ပြီးကျွန်တော် recent ကိုပြန်ပေါ်လိုက်ပြဆိုလို့ရှိရင်အဲ့ဒီကောင်လေးတွေကအခုလိုပေါ်နေလိမ့်မယ်ပေါ့နော်โอเคလို့ရတယ်ဒါလေးကတချို့လူတွေတော့တော်တော်လေးကအတုံးတဲ့မယ်လို့ကျွန်တော်ထင်တာပဲ
โอเคနောက်ဆုံးတစ်ခုကတော့ Xiaomi ဆိုတဲ့ဒီနဲ့လုံးဝကိုတုံးတဲ့ function တစ်ခုပေါ့နော်အဲ့တော့ကျွန်တော်ဒီ iPhone တွေမှာဆိုလို့ရှိရင်ပြ file library share ဖို့အတွက်ကသူက AirDrop ဆိုပြီးတော့မှ feature တွေတစ်ခုပါတယ်ပေါ့နော်ကျွန်တော်ဒီ Xiaomi phone တွေမှာဆိုလို့ရှိရင်သူက Mi Share ဆိုပြီးတော့မှ feature တွေတစ်ခုပါတယ်အဲ့တော့ဒီ Mi Share ကကျွန်တော်ဒီ AirDrop လောက်တော့သူက consistent မဖြစ်သလိုမမြင်လည်းမမြင်ဘူးဒါပေမဲ့ကျွန်တော်ဒီ Xiaomi phone အချင်းချင်းကြတော့ဓာတ်ပုံတွေဘာတွေကူးဖို့ video တွေဘာတွေကူးဖို့ကြတော့တော်လေးကိုသူကအဆင်ပြေတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီနေ့ဒါလေးကိုလည်းတစ်ချက် sharing လုပ်ပေးမယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော် phone နှလုံးစလုံးကတော့ဒီ Mi Share ဆိုတာလေးကိုဒါဖွင့်ထားဖို့လိုမယ်ပေါ့နော်ပြီးကိုကကလေးလေးကိုတစ်ချက်ဝင်လိုက်ကိုရှဲခြင်းတဲ့ file ကိုတခုတွေ့ပြီဆိုလို့ရှိရင်အပေါ်ကိုခုလိုမျိုးလန်လိုက်ပေါ့နော်ဒါဆိုလို့ရှိရင်အောက်မှာခုနကဒီ Mi Share ဖွင့်ထားတဲ့ phone လေးတွေပေါ်လာမယ်တခြားတော့ကြည့်အောင်တခြား phone တွေကိုကသွားပြီးမှလည်းပို့မိအောင်မယ်နော် Okay အဲ့ဒါမှဆိုလို့ရှိရင်ကိုရဲ့ပို့ခြင်းတဲ့ phone လေးတစ်ချက်နှိပ်ပြီးတော့မှတခါလေးတိုင်ပြီးတော့မှ share လိုက်ရုံပဲအဲ့တော့ကျွန်တော်တို့ကဇာပြားတွေဘာတွေဖွင့်ပြီးတော့မှ scan ဖတ်ပါအောင်ခဲ့ဘာပါအောင်ခဲ့တော့ဆရာတွေမလိုတော့ဘူးအရင်ကတည်းကမြန်ဆန်ပြီးတော့မှလွယ်ကူသွားပြီလို့ပြောလို့ရတယ်ပေါ့နော် Okay ဒီနေ့ကတော့ဒီ Xiaomi phone 3 user တွေအတွက်ကိုတကယ်ကိုအသုံးသင့်တဲ့ features တွေ၅ခုလာပြီးတော့မှ sharing လုပ်ပြီးတော့ပေါ့နော်တချို့လူတွေဆိုလို့ရှိရင်ဒီ features တွေကတည်ပြီးသားတချို့တွေဒါမတည်ရသေးဘူးအဲ့တော့မတည်ရသေးတွေလည်းပုံပြမှာတည်သွားအောင်ကျွန်တော်ဗီဒီယိုလေးတစ်ချက် like and share လုပ်ပြီးတော့ကျွန်တော်ကတော့တောင်းဆိုပါတယ်ပေါ့နော် Okay ဆိုတော့ဒီနေ့က features တွေကတချို့ဟာလေးတော့ phone 3 user တွေမတူနိုင်တယ်မလို့ပါတာလည်းရှိသလိုမပါရလည်းရှိနိုင်တယ်အဲ့တော့မပါတာအခက်အခဲတွေရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့ comment မှာပဲဖြစ်ဖြစ် message မှာပဲဖြစ်လာပြီးတော့မှမေးမြန်းလို့ရပါတယ် Okay ပါဒီနေ့ရဲ့ video ကတော့ပါကျွန်တော်တို့နောက်ပြန်မယ်ပြန်တွေ့ကြတော့